အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းလင်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းလင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့ရေရရာအစမ်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဟိုရေရရာအစမ်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရောစမ်းကြီးကိုနားမစင်ပါမှာကျွန်တော်တို့ရဲ့မင်းလင်က channel ကို subscribe မနေရလို့ဆိုရင် subscribe လေးနှစ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ပေါင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအထူးကျေးဇူးတွေပြုလုပ်ထုတ်တင်ရှိပါတယ်ခင်ဗျာဗုဒ္ဓံပုစေမိဓမ္မံပုစေမိသံဃံပုစေမိပုသောဘာယရှင်မြတ်ဖရာဆရာရဲ့ဗေဒမေအပရိသတ်ဓမ္မရှင်ခုနှစ်သာသမြအားလုံးကိုစိတ်နှပြကြမ်းမချမ်းသာတော်မူကြပါစေလို့ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှပုစွာပဏမနှုတ်ခွန်းဆက်တာပါပဲမင်္ဂလာပါဆရာရဲ့ဗေဒမေအပရိသတ်ဓမ္မရှင်ခုနှစ်သာသမြများဆရာရဲ့အချီးရဲ့အိမ်တော်ရဲ့ကြမ်းမရစီပိုက်လုံးမူရည်တွေနဲ့ပတ်သက်ပြီးတော့အတိုက်ခိုက်တွေဖြစ်နေတာတွေလုံငန်းကြီးပြိပခါနဲ့ပတ်သက်ပြီးကြုံတွေ့နေတဲ့ဆရာရဲ့ဗေဒမေအပရိသတ်ဓမ္မရှင်ခုနှစ်သာသမြများအားလုံးကိုစိတ်နှပြကြမ်းမချမ်းသာတော်မူကြပါစေလုံငန်းကြီးစီးပွားရေးဒုံမကြွေးတို့နဲ့ပတ်သက်ပြီးကြုံတွေ့နေတဲ့ဆရာရဲ့ဗေဒမေအပရိသတ်ထမင်းရှင်များအထက်ကိုဆရာအနေနဲ့ရတရားကောင်းလေးတစ်ခုကိုလိုက်လွှင့်ထူချင်ပတ်ဖြစ်ပါတယ်ဒါကတော့စတင်းနေမန်လေးတစ်ချက်မှာစံပြည့်ပြည့်မောက်မောက်ရှိပြီးတော့မြေခွက်ကလေးတစ်ခုမှာဂွန်းစားကိုမိစားလုပ်မယ်ဒါဆိုလို့ရှိရင်ကြံရီနော်ဒါဆိုလို့ရှိရင်နှမ်းစီပေါ့နော်နှမ်းစီကိုတေချာပကံများထဲမှာထည့်ပြီးတော့ဒီမြေဖက်ထဲမှာမိစပြုတ်ပြီးတော့အတိုက်ခတ်တွေအိမ်တွင်းရေးစီပွားစားတာတွေကင်းအောင်နှမ်းစီထည့်ပြီးတော့စီမီဖက်လေးလုပ်ပြီးဒိဋ္ဌံပြုတ်ပြီးပူဆော်မဲ့အစစ်စင်လေးဖြစ်ပါတယ်နော်ဟိုပြောမဲ့ဆိုလို့ရှိရင်ဆရာကြီးဘယ်နေ့ဘယ်ရက်စတင်လို့ရလဲဘယ်နေ့ကားပဲစပြီးပူဆော်ပူဆော်ခုနှစ်နေ့ခုနှစ်ရက်ပြေးအောင်သာပူဆော်ပေးပေးပါအိမ်တောင်ကြီးအိမ်တွင်းရေးမိသားစုကြီးအတိုက်အခန့်နေပြဿနာရေးရတယ်လုပ်ငန်းစီးပွားတွေနဲ့ပတ်သက်ပြီးကြုံနေတဲ့အခက်အခဲတွေပြေလည်ပြေပြောက်သွားမယ်မကောင်းတဲ့အနောက်ချက်တွေကင်းစင်ဝေးမယ်လုပ်ငန်းကြီးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆင်ပြေမယ်ဒါတော့ဂွန်းထုတ်ဂွန်းဆောင်ကိုသေချာမီးစာလေးဆောင်ရွက်ပေါ့နော်မီးစာလေးနော်ဂွန်းထုတ်ကလေးပေါ့နော်ဒါစိတ်ဆိုင်နေမှာလည်းကြောက်နေနော်ပစ္စည်းဆိုင်နေမှာကြောက်နေဂွန်းလေးကိုမီးစာလေးပေါ့နော်မိမိတို့ဟုတ်လားတင်းနေရတလို့လေးပေါ့နော်ဆောင်ရွက်စေချင်တာပေါ့နော်ဒါဆရာတို့ကတော့ဒီလိုအလဲမီစာလေးလုပ်တယ်ပေါ့နော်ချိန်ချိန်မျောမျောလေးနဲ့လုပ်လို့ရတယ်နော်မီစာလေးနော်ပြီးထမ်းမှာစီထည့်ရမယ်နော်နန်စီအတိုက်ခိုက်တွေအမုန်ခင်းတွေလူမျိုးကိစ္စအနောက်ချက်တွေအိမ်တော်ကြီးပြိပခတွေကင်းစင်ဝေးပွားတဲ့နန်စီစစ်စစ်ကလေးပေါ့နော်ဈေးဆိုင်တွေပရဆေးဆိုင်တွေမှာဝယ်ယူပြီးလို့ရှိရင်နန်းစီလေးထည့်တယ်เนาะနန်းစီထည့်ပြီးတော့ဘွန်လေးကိုမိစာလေးဆောင်ရွက်တယ်ပေါ့เนาะသေချာချာလေးဖြိတ်ဖြာလေးကိုဆီဆုပ်ပေးမယ်เนาะပြီးလို့ရှင်မိမိတို့ကျင်တဲ့အတိုင်းဆူတောင်းမယ်မေတ္တာပို့ပေးမယ်ဒိဋ္ဌံပြုတ်မယ်ဘယောင်းနိုင်လေးနဲ့မိမြင့်ပြီးတော့ဆူတောင်းတယ်ပေါ့เนาะမိမိရဲ့လုပ်ငန်းရေးစီးပွားရေးတို့အတွက်စင်မေထွန်းတဲ့အခိုက်မှာဆိုရင်မိမိတို့ရဲ့ဒုက္ခတွေဒုက္ခတွေကျင်တဲ့ခံစားချက်တွေအားလုံးကိုဘယောင်းနိုင်မိစာလေးညီးတဲ့အချိန်လေးမှာပဲဒုက္ခဒုက္ခဖြစ်ကြောင်းကိုယ်စင်လေးတွေဒိဋ္ဌံပြုမယ်ဆူတောင်းမယ်เนาะလုပ်ငန်းရေးအဖြာဖြာတို့အတွက်เนาะမိမိတို့ဒုက္ခဒုက္ခတွေကိုเนาะဆူတောင်းပါเนาะမိမိတို့ရဲ့ကုသိုလ်တွေကာထာတွေရုပ်ဖတ်တယ်ပေါ့เนาะဒါဆရာနမူနာတင်ပြပေးတာเนาะဩင်္ဂါလီကာလီမဟာကာလီကာလီဟေပပဟာနိနေသမကာမောပရတိဒေဝီနာရာယနီနမမဟာမာယေသကတ်မာတကာလီကေဂုရဒကနေခရိယနံဘဟနံဒေဝီနမဩစေစေစေဒီဗနာသမံစတိကုလဘနမနာရာယနိနမစတေနော်ဒါဆိုလို့ရှင်ဆံတပကံမှာစေမီလေးထွန်းနေဆရာကြီးဘယ်အချိန်ဒီမှာပူဇော်ရလဲဒီလိုညနေ6နာရီကနေ6နာရီခွဲအတွင်းညစဉ်တိုင်းမှာမပြတ်မကွက်ခုနှစ်ည9ရက်တိရုံရုံကြည်ကြည်လေးလေးနက်နက်နဲ့ထုံးညပူဆော်ပေးပေးဖို့ဆရာရဲ့ဗေဒင်းနဲ့အပရိသတ်ထမင်းရှင်မြခုနှစ်သားသမီးများအားလုံးယုံယုံကြည်ကြည်ဆောင်ရွက်ပါဟုတ်ပြီဆရာရဲ့ခုနှစ်ရက်ခုနှစ်ညပြေးသွားလို့ရှိရင်ဒီဆန်နေကြတော့ဟာလာဝေငားမယ်စွန်ကျဲမယ်
ဒါဆိုလို့ရှိရင်အတော်အတန်ကိုကန့်ကြမှာကန့်တတ်တယ်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းနဲ့အဆင်ပြေမဲ့ရုံရုံချီချီဆောင်ရွက်ပါအိမ်တောင်ရေးကြားမာရေးမိသားစုရေးအတိုက်ခိုက်တွေကြုံနေတဲ့လုပ်ငန်းစီးပွားတွေအဆင်မပြေဘူးဖြစ်နေတဲ့ဇာရဲ့ဘေးတွေမဲ့အပရိသတ်ထမင်းရှင်ခုနှစ်သားသမီးရုံရုံချီချီဆောင်ရွက်ပေးပေးပါဘာတွေလဲဘာအတွက်လောက်တာလဲငွေကြေးအခက်ခဲအတိုက်အခက်တွေအိမ်တောင်ရေးအဆင်မပြေဘူးဖြစ်နေတာတွေစေမီထုံးတဲ့အချိန်မှာသေချာစုတောင်းမြတ်တာပို့ပြီးပူဆော်ပေးပေးမယ်ဒါဆိုလို့ရှင်မိမိရဲ့လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းအိမ်တွင်းရေးပိုင်းတို့နဲ့ပတ်သက်ပြီးတော့သင်းနေရတဲ့အိုးအိမ်ရေးအိမ်တောင်ရေးအဆင်ပြေမယ်စုတောင်းပြီးတော့မဲတော်ကတ်လို့ပူဆော်ပေးပေးမယ်ခုနှစ်ရက်ခုနှစ်ညမပြတ်မကွက်ကတ်လို့ပေးပါဒီလိုကတ်လို့ပူဆော်တဲ့အဖြစ်လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအပြောင်းလဲတွေကြုံတွေ့လာမယ်လုပ်ငန်းစီးပွားတွေဖြစ်ထွက်မယ်ဇာရဲ့ဗေဒီမင်းအပရိသတ်များလိုအပ်တာများရှိရင်ဇာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 45လုံး39 4ခုံ95လုံး6နဲ့တင်ကားထုတ်ဖက်အစီအိမ်အောင်ကြီးကျောင်းမကြီးစီးပွားရေးလုံမှုကြီးတို့အတွက်ရုံရုံချင်းချင်းဆက်ထက်ဆက်သွယ်မေးမြန်းနိုင်ပါတယ်မိမိတို့ရဲ့လုံငန်းကြီးမိမိတို့ရဲ့စီးပွားရေးအိမ်တွင်းကြီးတို့အတွက်ရုံရုံချင်းချင်းလေးလေးနက်နက်နဲ့အခုဆရာတင်ပြပေးတဲ့နော်လုံငန်းကြီးပိုင်းစီးပွားရေးပိုင်းမိမိတို့ရဲ့အိမ်ကြီးနဲ့ပတ်သက်ပြီးတော့ဒုက္ခဒုက္ခတွေကင်းစင်ဝေးပေးဖို့ဆရာတင်ပြတဲ့စင်မီထွန်းလေးကိုရုံရုံချင်းချင်းဆောင်ရွက်ပေးပြင်လုပ်ငန်းရည်တွေအဆင်ပြေမယ်ပူတိုကံတွေကောင်းမွန်မယ်လုပ်ငန်းစီးပွားတွေဖြစ်ရမယ်ဒါလေးကိုဆရာရဲ့ဗေဒီမဲ့အပရိသတ်ထမင်းရှင်များရုံရုံချီချီဆောင်ရွက်နိုင်မယ်လို့ဆရာယုံကြည်ပါတယ်နော်သေသေးချာချာလေးဆောင်ရွက်မယ်လုပ်ငန်းရည်ပိုင်းနေနဲ့ပတ်သက်ပြီးကံတွေပွင့်မယ်လက်တွေပွင့်မယ်ကြီးပွားချမ်းသာအောင်မြင်မယ်မကောင်းတဲ့အနောက်ချက်တွေကင်းစင်ဝေးရမယ်ရုံရုံချီချီဆရာရဲ့ဗေဒီမဲ့အပရိသတ်ထမင်းရှင်များ9ရက်9ညတိတိဆောင်ရွက်ပါညာစဉ်ညနေ6နာရီမှ6နိုင်ခွဲ့အတွင်းကိုထွန်ပေးပါလုံဆောင်ခြင်းရဲ့အကျိုးကျေးဇူးကြောင့်ခုနှစ်ရက်တာပြေဆော်ပြီးတဲ့နောက်ပိုင်းမှာလုံငန်းကြီးစီးပွားရေးမိသားစုရေးအိမ်တွင်းရေးအပြောင်းလဲတွေဖြစ်လာမယ်အခက်အခဲတွေလည်းကြော်လွှားနိုင်မယ်အတိုက်ခိုက်တွေလည်းကင်းစင်ဝေးမယ်အမတန်ကံနေလက်တွေပွင့်လန်းမယ်စုံတိုက်နတ်တိုက်အင်းတိုက်သူများမကောင်းလို့တာစိတ်လို့တာဘေးလို့တာအနောက်ရှက်အဟံတားတွေတောင်မှကင်းစင်ဝေးမယ်ရုံရုံချီချီလေးတော့ဆရာညွန်ကြားတာလေးဆောင်ရပေးပေးဖို့ဆရာဒီနေရာကနေမြတ်တာရက်ခံပါရစေဆရာရဲ့ဗေဒီမင်းအပရိသတ်ထမင်းရှင်များရုံရုံချီချီလေးလေးနဲ့ဆောင်ရနိုင်စေဖို့ဆရာဒီနေရာကနေအထုမြတ်တာရက်ခံပါရစေဘယ်နည်းဘယ်ရဲ့မှစဆထုံးမဲ့သူတို့သည်မိမိမွေးနံ့နေမှစတင်ပြီးထုံးပေးပါခုနှစ်နှစ်ခုနှစ်နှစ်ခုနှစ်ရက်တိတိပြေဆောင်ရမယ်အင်္ဂါနေ့မှစထုံးလဲဆိုရင်လည်းအင်္ဂါနေ့ကနေစပြီးခုနှစ်ရက်ပြည့်အောင်ဘုဒ္ဓဟူသားမှဘုဒ္ဓဟူနဲ့စထုံးမယ်အင်္ဂါသားသမီးအင်္ဂါနေ့ဆွန်းနဲ့ဗုဒ္ဓဟူသားသမီးဗုဒ္ဓဟူနဲ့ထွန်းနဲ့ဂျာတာပရိနေသားသမီးကတော့ဂျာတာပရိနေစပြီးထွန်းမယ်။တဏိငနေသားသမီးကတဏိငနေနဲ့စပြီးထွန်းမယ်။ခုနှစ်ရက်တိတိမပြတ်မကွက်ဆောင်ရပေးမယ်ဆွန်းရင်ညာစင်ညာစင်ခုနှစ်ရက်ပြေးလို့ရှည်ရမြောက်တဲ့နေ့မှာအဲ့ဒီဆန်နေကိုကျိန်းကတော်ဝါတို့ကျွေးမယ်။အဲ့ဒီစစ်တေးနေမန်းလေးကိုတင်ဆက်လို့ရတယ်နေခွက်ကလေးကိုဆွန်းလို့ရတယ်။စီရတော့နှမ်းစီဖြစ်ရမယ်။နှမ်းစီကိုသာတခုတည်းကိုသုံးမယ်အခြားသောစီပြောင်းရွှေ့တာအခြားသောစီကိုသုံးဆွဲလို့မရဘူးနှမ်းစီတာသုံးရမယ်အတိုက်ခိုက်တယ်အပြန်အဆိုင်တယ်မကောင်းနဲ့အမောင်ပယောကတွေကင်းစင်ဝင်မယ်ရုံရုံချီချီနဲ့ဆရာရဲ့ဗေဒီမဲ့အပရိသတ်ထမင်းရှင်များအားလုံးဆရာရဲ့အတိုက်အခတ်အပြန်အဆိုင်ကင်းစင်ဝင်မယ်စီမီထွန်းရည်ရာလေးကိုရုံရုံချီချီဆောင်ရွက်နိုင်စေဖို့စုံတောင်းမြတ်တာပို့တာရင်လိုင်တွင်ချင်းကိုပဲဒီနေရာမှာရနာပါရစေမင်္ဂလာပါအတိုင်းအခါကင်းဖို့ဘေးရန်တွေကင်းစေဖို့နှမ်းစီစီမီစံပေါ်တင်ထွန်းပါမင်္ဂလာပါဆရာရဲ့မိတ်ဆွေများကိုစိတ်နှပြချမ်းသာတော်မူကြပါစေလောအပ်တာများမတိနာမလဲတို့မတိမရှင်းတာများရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 45လုံး39 39 4 9လုံး6နဲ့တင်ကားထုတ်ထက်ဓာတ်ရိုက်ဆက်ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ဆရာရဲ့ဘေးရန်ဟောခန့်လိပ်စာလေးကတော့တာဂေတာကြောက်တိုင်မတ်တိုင်ကပီတယ်စီတီမာကတ်ဘေးACD လာတိုင်နာပတ်နေရနဲ့ခွန်ညီညီထပ်ပတ်ဖြစ်ပါတယ်မတ်တိုင်ကတော့တာဂေတာကြောက်တိုင်မတ်တိုင်ပါเนาะပမာကြီးရက်ွက်ဒေါပုံမြို့နယ်ဖြစ်ပါတယ်မနက်9နိုင်မှညနေ9နာရီထိဆရာရဲ့ဘေးနေမင်းအပရိသတ်ဘေးနေမင်းထမင်းရှင်ဝါသနာရှင်များအားလုံးဒါရောက်ဆွေးနွေးမေးမြန်းနိုင်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေလို့ဆုံးမကဆုတောင်းမြတ်တာပို့တာရင်အတိုင်းအခတ်အပြိုင်အဆိုင်တို့အတွက်စေမီထွန်ရတရားလေးနန်းစီစေမီထွန်ရတရားလေးကိုယုံယုံကြည်ကြည်ဆောင်ရွက်ကြပါစို့လို့ဆရာတိုက်တွန်းရင်းနဲ့ဆရာရဲ့လိုင်းလွင့်ချက်ကိုဒီနေရာမှာပဲ
တခန့်တနက်ဇနာပေးပါရစေမင်္ဂလာပါကျမချမ်းသာကြပါစေအားလုံးပဲမင်္ဂလာပါခင်ဗျာအခုဒီခါကျွန်တော်တို့ရဲ့မင်းသိငါ channel ကနေတင်ဆက်ပေးခဲ့တာကတော့ပုံနှမ်းဆရာကြီးရန်နိုင်ထွန်းရဲ့ရရဆိုင်ကြီးတစ်ခုကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေနပ်နှစ်သိမ့်မှုရှိမယ်လို့ထင်ပါတယ်ဒီရရဆိုင်ကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိငါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်နော်ကျွန်တော်တို့ရဲ့မင်းသိငါ channel ကနေပေရင်ဟောသမားကိုစင်စမပြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ဤကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိငါ channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်နောက်များမှာလည်းဆက်လက်ပြန်လည်ဆုံတွေ့ကြပါအောင်ဆိုဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ဗျာဆရာကြီးရန်နိုင်ထွန်းဦးနတော်ဆရာကြီးရဲ့ရရဆိုင်ကိုတင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာ